ျွန်တော်တိုင်းပြည်မှာကျွန်တော်တို့ဗမာနိုင်ငံလုံးဆိုင်ရာចောင်းသားတမကများအဖွဲ့ချုပ်ဥက္ကဋ္ဌဖြစ်တဲ့ကိုမင်းကိုနိုင်ပေါ်ခဲ့တာဟာနှစ်ပေါင်း20ကျော်ကြာခဲ့ပါပြီ။ဒါပေမဲ့သူဟာဥက္ကဋ္ဌအနေနဲ့သူ့ရဲ့နေရာမှာသူ့တာဝန်ကိုသူထမ်းဆောင်ရင်းနဲ့ထောင်ရင်းချင်းကြခံရတာဆိုလို့ရှိရင်လည်းနှစ်ပေါင်းမြောင်များစွာကြာခဲ့ပါတယ်။ဒါပေမဲ့သူ့ရဲ့စိတ်ဓာတ်တွေကိုဘလောက်ကြီးပဲဘလို့ပဲရိုက်ချိုးချိုးသူ့ရဲ့စိတ်ဓာတ်တွေဟာရိုက်ချိုးမသွားဘူးချိုးပဲမသွားဘူးပေါ်ပေါ်ပြီးတော့တာမာလာတယ်ခိုင်မာလာတယ်။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့ဗမာနိုင်ငံဆိုင်ចောင်းသားတမကဆိုတဲ့ចောင်းသားတမကဟာတမိုင်းရင်တလျှောက်မှာရောလက်ရှိကိုလိုနီစနစ်ဖြုတ်ချရေးမှာရောလက်ရှိဆက်အနာကျင်စနစ်ဖြုတ်ချရေးမှာပါတာဝန်ကျေသွားနဲ့ခြေတန်းကနေမမမမရက်ပြီးတော့တာဝန်ထမ်းဆောင်ခဲ့တာဖြစ်တယ်။ကိုမင်းကိုနိုင်ပြောခဲ့တဲ့စကားရှိတယ်ကျွန်တော်ရဲ့ခန္ဓာကိုယ်တေသွားပေမဲ့ကျွန်တော်ရုပ်ခန္ဓာကိုတေဆုံးသွားပေမဲ့နောက်ထပ်မင်းကိုနိုင်ကြီးအမြောင်များဟာထက်မှန်ပေါ်ပေါက်လာမှာဖြစ်ပါလေ။ဒါဘာကြောင့်လဲဆိုလို့ရှိရင်ဘကသားများအဖွဲ့ချုပ်ရှိနေသမျှကာလပတ်လုံးဒီလိုမျိုးကျောင်းသားကောင်းဆောင်တွေပေါ်လာမှာဖြစ်တယ်လို့မင်းတွေကိုနိုင်မဲ့မင်းကိုနိုင်ဆိုတာလည်းအများအားပေါ်လာမှာဖြစ်ပါလေ။ပြည်သူကိုဖိနှိပ်နေတဲ့ပြည်သူကိုမတရားအုပ်ချုပ်နေတဲ့မင်းတွေကိုသာနိုင်ကျင်တဲ့မင်းကိုနိုင်ဖြစ်ပါလေ။ကျွန်တော်တို့ဟို1988ခုနှစ်အာဏာသိမ်းပြီးနောက်ပိုင်းမှာကျွန်တော်ចောင်းသားထဲမှာအဖွဲ့အစည်းနှစ်ခုဖြစ်သွားတယ်။ဒါပေမဲ့ခေါင်းဝအချင်းတောင်တွေကနေပြီးတော့15နှစ်ကျော်ကြာ16နှစ်ကြာအသိသိငံပြန်လည်လွတ်မြောက်လာတဲ့အချိန်မှာအားလုံးဟာတညီညွတ်တဲ့စုစည်းပြီးတော့လုံးဝရမယ်ဆိုတဲ့အမြင်ကိုရှိတဲ့အချိန်မှာအားလုံးတိုင်ပြီးတော့စုဝေးပြီးစကားပြောကြတယ်။အဲ့ဒီဟာဆိုလို့ရှိရင်88မျိုးဆက်ចောင်းသားများဆိုတဲ့နာမည်နဲ့ဘာကတာလည်းမဟုတ်ဘူးမခတာလည်းမဟုတ်ဘူး။အဲ့တော့ကျွန်တော်တို့88မျိုးဆက်တွေကဥဆောင်နေဆိုတဲ့88မျိုးဆက်ចောင်းသားများဆိုတာစတင်ပြီးတော့ဖွဲ့စည်းပြီးတော့လှုပ်ဆောင်ခဲ့တယ်။လောင်သာစီနေုံတက်လာတဲ့အတွက်တို့တွေဟာခြိတက်ဆန္ဒပြတဲ့အနေနဲ့ပထမဦးဆုံးတို့လမ်းလျှောက်ခြိတက်ဆန္ဒပြကြတယ်။အဲ့ဒီအချိန်မှာလူမှုပါဝင်လာမှာကိုစိုးရိမ်ထိတ်လန့်နဲ့လူမှုလှုပ်ရှားမှုကိုအများအားစိုးရိမ်ကြောက်ရွံ့နေတဲ့ចောင်းသားလှုပ်ရှားမှုကိုအများအားတစ်စီချောက်ချင်းခံနေရတဲ့နာဖာစေုပ်စုဟာတို့ကအလဲထိုးခံရမယ်ဆိုတာသိတဲ့အချိန်မှာចောင်းသားကောင်းဆောင်တွေအားလုံးကိုဖန်းစီလိုက်ပါတယ်ဒါဆိုလို့ရှိရင်နာအဖတစ်ချောင်းလုံးကျင့်သုံးလာခဲ့တဲ့အဲထောင်တကားဖွင့်ပြီးတော့ကျောင်းတကားတွေပိတ်တဲ့ policy ကိုသူတို့ကျင့်သုံးတာဖြစ်တယ်ဘယ်လောက်ပဲကြိုခွင်းဖိနှိပ်ဒီလှုပ်ရှားမှုတွေဟာရပ်တန့်သွားမှာမဟုတ်ပါဘူးဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့88နောက်ပိုင်းကလေးကကျွန်တော်တို့ဒီအသက်40ကျော်ဝန်းကျင်မှာရှိနေတဲ့ဒီကျောင်းသားကျောင်းသူတွေရောဒီအပြင်မှာရောက်ရှိနေတဲ့လူငယ်တွေရောညီကိုမောင်မတွေရဲ့ရင်ထဲမှာလည်းကိဝင်နေတဲ့ဆန္ဒတွေရှိတယ်။ဒါဆိုလို့ချင်းကျွန်တော်တိုင်းပြည်မှာဒီမိုစီရရှိရေးအခုလက်ရှိ20ဝန်းကျင်မျိုးဆက်ចောင်းသားတွေရဲ့ရင်ထဲမှာလည်းရှိတယ်။ဒါကြောင့်မလို့သူတို့ဘလို့ပဲဖမ်းဆီးနှိပ်စက်ပါစေကျွန်တော်တို့ရင်ထဲရဲ့ဆန္ဒတွေကျွန်တော်တို့လွတ်မြောက်လို့တဲ့ဆန္ဒတွေကိုဘယ်တော့မှနှိပ်စက်လို့ရမှာမဟုတ်ဘူးချိုးနှိမ်လို့ရမှာမဟုတ်ပါဘူး။ကိုမင်းကိုနိုင်ရေးထားတဲ့တစ္ဆာဆိုတဲ့ကြံပြာကိုဖတ်ကြားပေးမှာဖြစ်ပါတယ်။မျိုးသားရေးအတွက်အသက်ပေးသွားသောရဲဘော်များတိုင်းတဲ့တစ္ဆာပြုပါပြီ။မပြီးပြတ်သေးတော်လာရေးပင်ကျွန်တော်ဤတွေ့မဏီသေးကအတင်းတို့တွေ့ပပြန်းပေးရဲစစ်တင်ပေးကြပါလေမပြီးပြတ်သေးတော်လာရေးပင်ကျွန်တော်ဝိညာဉ်ကြောက်စိတ်ဝင်မချစ်ရဲတတိယရဲ့ပင်ကျွန်တော်ဝိညာဉ်ဘူးကောက်ဝင်ကျွန်တော်အားထိတ်ထုတ်သွားပါလေမပြီးပြတ်သေးတော်လာရေးပင်ကျွန်တော်ဒီကအမျိုးကိုဖောက်ကစ္စပါဟုမထောက်မညာပြုမိပါရင်အတင်းတို့ဤမညွတ်ပြောင်းသောကိုတော်လည်းပင်ဝိုင်းညက်အပြစ်ပေးကြပါလေအပြည့်ပြည့်တော်လာရေးအတွက်ကျွန်တော်အသက်လမ်းတွဲမှာပေးဆက်ရတဲ့လူပုံလမ်းခွဲဝမ်းမင်းပဲတာဝန်တရားခြေဝမဲ့ငှက်တက်ပြောရှင်ကျွန်တော်ဝိညာဉ်ဒီဒေါင်းလံကိုဆက်လေရင်ဝဲတင်လို့ရှိရကျွန်တော်ကဒီရင်ဖွင့်ကြိုဆိုကြပါလေကိုမင်းကိုနိုင်ရဲ့ចောင်းသောကောင်းဆောင်ရဲ့စိတ်ဓာတ်တွေစွန့်လွတ်နစ်ခံနစ်နာခံပေးဆက်မှုတွေကိုစ조사တူရင်မွေးနေရှင်ကိုမင်းကိုနိုင်လိုလာတဲ့စစ်အာဏာရှင်စနစ်အမိမြန်မာနိုင်ငံမှာအကုန်စင်ပပျောက်ရေးစင်မှန်တဲ့ဒီမိုကရေစီရရှိရေးအတွက်ကြိုးပမ်းသွားကြပါစို့လို့ပြောကြလိုပါတယ်မွေးနေ့ရှင်ဖြစ်တဲ့ပုံမင်းကိုနိုင်လဲအချုံအောင်မှအမြန်ဆုံးကင်းလို့ပြီးတက်တော်ရကျော်ရှေ့ပြီးနိုင်ငံအချိုးပြည်သူအချိုးကိုစတဲ့တဖို့တဲဖို့ချမ်းဝဲနိုင်ပါစေလို့ဆုတောင်းရင်းဒီကုန်းချုပ်ရပါတယ်ကိုမင်းကိုနိုင်နဲ့အလုပ်တူကျွဲလို့ခဲ့ပြီးတဲ့ကျွန်တော်တို့လူငယ်မျိုးဆက်တစ်တောင်းသူတွေဖြစ်တဲ့မခင်ရွယ်ထွန်းဟာကိုမင်းကိုနိုင်နဲ့ပတ်သက်ပြီးတော့တကားနိုင်ငံပြောကြားပေးဖို့ဖြစ်ပါတယ်ခင်ဗျာမော်ဒီလိုဆိုင်ရာမြန်မာနိုင်ငံတောင်းတမန်ကောင်းဆောင်ကို
main kau naik kau, kau bawa orang ye, lepas zaman ni macam mana pi bar ni? Cuma ah, kau bawa orang ni, kan tahu ngah kau ni, si lah wan si si ni. Niada demokrasi, pergi jauh uji mal eh, tenye pi sini pun, tenye pi, sendu pun mah, tui gay pi lor, nengah ye, tu tu lu cakap bar. Kau main kau naik ah, kau naik kau main kau jauh tahu bar ni, tahu kau ah, sini kau kau ni macam lah mah, pasi kan gay pi lor, kan tahu ni kau ni. นั่นทางเลี้ยงกูเนี่ยหนูเองมาละมาจะไม่เอาใครมาเลยกูไม่กูนายทางจ้าเลยเช่พันสิแค่จะเช่ยงนั่นสั่งงานเนี่ยอยู่เว้ยชิบะตีเลยนั่นสั่งงานเนี่ยสุดเลยอยู่ฮะอากูจะมารู้ชื่อมาเยาว์ชื่อเนี่ยอยู่เลยเนี่ยมานั่นสั่งงานเนี่ยดีนั่นสั่งลินเนี่ยดีป้าวเลยนั่นสั่งงานเนี่ยอยู่สุดละเท่าไหร่ตัวจ้าเลยอยู่ลีบ้าโอชาวเวจูมือเลยอยู่ชิบะเลยอันนี้เช่ยมากูไม่กูนายทางเนี่ยมาหนีเกียร์เลยทางเนี่ยมาเนี่ยเส้นด้วยมาอัน
ကမကြာကနာခံခဲ့ရတယ်။သူလွတ်မြောက်လာတဲ့အခါမှာတိုက်ပိတ်ခြင်းကိုခံခဲ့ရတဲ့အတွက်မျက်လုံးကနေရဲ့အလင်းရောင်မမြင်နိုင်ပါဘူး။အပြင်မှာလည်းဆင်းကိုနှလုံးလောက်ကုခဲ့ရတယ်။ရောနှလုံးရောဂါကတက်တက်မျက်စိရောဂါကတက်တက်ကုခဲ့ရတယ်။အခုချိန်ထိလည်းမျက်စိရောဂါကလုံးဝတက်တာချင်းမရှိသေးပါဘူး။အဲ့ဒီကျွန်မသူနဲ့အတူနိုင်ငံရေးလှုပ်ရှားမှုတွေလုပ်တဲ့အခါမှာစပြီးကျွန်မတို့လှုပ်ရှားတာကအပြောင်းလှုပ်ရှားမှုလို့ခေါ်တဲ့နိုင်ငံရေးအကျဉ်းသားတွေရဲ့မိသားစုဝင်တွေကိုဝိုင်းဝန်းပြီးတော့နှိမ့်သိအပိစကားပြောတဲ့လှုပ်ရှားမှုကိုကျမတို့စတင်ခဲ့တယ်။သူ့ကအာနာပိုင်နေရအချိန်မီးဖမ်းမယ်ဆိုတာသူကသိတယ်။သူကဘာပြောလဲဆိုတော့ငါ့အချိန်မီးဖမ်းမယ်ဆိုတာငါသိတယ်တဲ့။ငါအိမ်မှာသူ့ပြုံးပြုံးလေးတကားထိုင်ဆောင်နေမှာလေ။ဘယ်ချိန်လာဖမ်းမှငါလိုက်သွားမှာပဲတဲ့။တခုပြောချင်တာကိုမင်းကိုနိုင်တို့အဲ့ဒီ88မျိုးဆက်တွေအကုန်လုံးဟာမိမိရဲ့အသက်ကိုဗနာနာမထားဘဲနဲ့နိုင်ငံရေးမြန်မာနိုင်ငံဒီမိုကရေစီနဲ့ပြောင်းလဲရေးအတွက်သူတို့ရဲ့အသက်တွေဘာတွေအကုန်လုံးစတင်ပြီးတော့လုပ်နေတဲ့အတွက်အားလုံးကသူတို့လိုပဲဝိုင်းဝန်းပြီးကူညီပေးကြပါလို့ပဲကျွန်မပြောချင်ပါတယ်။ကွန်မင်းကိုနိုင်ရဲ့စိတ်ဓာတ်ကိုကျွန်မအနေနဲ့သိခဲ့ပေးမယ်။အရန်ကြီးအကုန်လုံးကိုကျွန်မမပြောပြတတ်ဘူး။အရန်ကိုလေးစားဖို့ကောင်းတဲ့လူအရန်ကိုတကယ်ကိုလေးစားစရာကောင်းတဲ့လူပဲကျွန်မတခြားလူတွေနဲ့တော့မနှိုင်းပြောပါဘူး။တကယ်ကိုအရန်လေးစားတဲ့လူလုံးဝပပကတနာဂုံပကတနာနေရရာတို့လုံးဝမမှန်မောတဲ့လူပါလို့ကျွန်မအဲ့ဒါပဲပြောချင်ပါတယ်။ဒီနေ့ကကိုမင်းကိုနိုင်ရဲ့46နှစ်မြောက်မွေးနေ့မှာကိုမင်းကိုနိုင်နဲ့တကွာမြန်မာပြည်မြန်မာနိုင်ငံ88မျိုးဆက်တွေအကုန်လုံးလွတ်မြောက်ပါစေလို့ကျွန်မဒီနေ့အောင်ပဲဆုတောင်းပေးလိုက်ပါတယ်ကျွန်တော်အလုံးစကားဆက်ပြီးတော့ကိုမင်းကိုနိုင်အောင်ဂုဏ်ပြုတဲ့စကားလေးပြောမယ့်လူတွေအများကြီးစီစီကြံပါသေးတယ်ပဲမဲ့ကျွန်တော်တို့ခွင့်ပြုချက်ရတာလာက၄နာရီခွဲအထိပဲဒီတော့၄နာရီခွဲကြော်နေတယ်ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့နောက်ဆုံးမိတ်အနေနဲ့ကျွန်တော်တို့ကိုမင်းကိုနိုင်နဲ့တော်ဆန်းစုကျင်ပါဝင်ကျွန်တော်တို့ကြောင်းသားကောင်းတော်အားလုံးလွတ်မြောက်ဖို့ပြီးခဲ့တဲ့နှစ်မြန်မာဒီမိုဖွဲ့တဲ့ဟိုရုပ်ောက်ဝဲနိုင်ရနှစ်ပတ်လည်နေ့မှာကိုမင်းကိုနိုင်ကချီတုံဖျားသွိုင်းလမ်းမပိတ်ခံရရင်နဲ့သူတို့ရဲဘော်တွေအားလုံးတစ္ဆာဆွာတဲ့အတိုင်းကျွန်တော်တို့တွေလည်းကိုမင်းကိုနိုင်မွေးနေ့မှာကိုမင်းကိုနိုင်ကိုဂုဏ်ပြုရင်းနဲ့သူဆွာတဲ့တစ္ဆာတန်တယ်မှုကိုကျွန်တော်တို့အားလုံးပြည်သူမှာရှိတဲ့တော်ဆန်းစုကျင်ပါဝင်နိုင်ငံရေးတင်သားတွေအားလုံးကြားစေဖို့ကျွန်တော်တို့အားလုံးလည်းတစ္ဆာတန်ကြမှာဖြစ်ပါတယ်တော်ဆန်းစုကျင်နေတကွတော်ဆန်းစုကျင်နေတကွာနိုင်ငံရေးကျင်းသားအားလုံးနိုင်ငံရေးကျင်းသားအားလုံးကြားပါစေသားကြားပါစေသားတီးပါစေသားတီးပါစေသားအများအတွေ့အများအတွေ့တိုင်းပြည်အတွေ့တိုင်းပြည်အတွေ့ကိုကြိုးဆွံ့၍ကိုကြိုးဆွံ့၍အနစ်နာခံ၍အနစ်နာခံ၍နိုင်ငံရေးလှုပ်ရင်နိုင်ငံရေးလှုပ်ရင်မိမိယုံကြည်ချက်အတွေ့မိမိယုံကြည်ချက်အတွေ့အချင်းတော်များ၌အချင်းတော်များ၌နေအိမ်များ၌နေအိမ်များ၌မတရားဖန်စီခံနေရသောမတရားဖန်စီခံနေရသောသူရဲကောင်းအပေါင်းအားသူရဲကောင်းအပေါင်းအားငါတို့ပြည်သူလူထုကြီးကငါတို့ပြည်သူလူထုကြီးကဦးညွတ်လိုက်ပါတယ်ဦးညွတ်လိုက်ပါတယ်ဂုံပြုတ်လိုက်ပါတယ်ဂုံပြုတ်လိုက်ပါတယ်တင်တို့ရဲ့တင်တို့ရဲ့ဆွန့်လွတ်မှုများကိုဆွန့်လွတ်မှုများကိုငါတို့အတူယူရင်ငါတို့အတူယူရင်တင်တို့ရဲ့တင်တို့ရဲ့လှုပ်ဆောင်မှုများအတိုင်းလှုပ်ဆောင်မှုများအတိုင်းငါတို့လည်းငါတို့လည်းပေးဆက်ဖို့ပေးဆက်ဖို့စင်သည့်ရှိနေပါပြီစင်သည့်ရှိနေပါပြီမြင့်မြတ်တဲ့မြင့်မြတ်တဲ့တော်လှန်ရေးရဲဘော်ပေါင်းတို့တော်လှန်ရေးရဲဘော်ပေါင်းတို့တို့တိုင်းပြည်တို့တိုင်းပြည်ဒီမိုကရေစီရှိမှဒီမိုကရေစီရှိမှလူအခွင့်အရေးရမှလူအခွင့်အရေးရမှကမ္ဘာအလယ်မှာကမ္ဘာအလယ်မှာဂုံတိတ်ခါမြင်ပါသောဂုံတိတ်ခါမြင်ပါသောလူမျိုးနဲ့တိုင်းပြည်ဖြစ်လူမျိုးနဲ့တိုင်းပြည်ဖြစ်ယက်တီနိုင်ပါမို့ယက်တီနိုင်ပါမို့ဒီမိုကရေစီရသည့်အထိဒီမိုကရေစီရသည့်အထိငါတို့အားလုံးငါတို့အားလုံးမစုံမနစ်မစုံမနစ်ဇွဲမလျှော့ပဲဇွဲမလျှော့ပဲတတိမွေ၍တတိမွေတင်တို့ထုံးကိုတင်တို့ထုံးကိုနှလုံးမူကနှလုံးမူကဆက်လက်၍ဆက်လက်၍ရေတော်မ
ဘုံကြီးကိုရေရာဘုံကြီးကိုဆင်နွဲသွားမည်ဖြစ်ကြောင်းဆင်နွဲသွားမည်ဖြစ်ကြောင်းငါတို့ပြည်သူလူထုကြီးကငါတို့ပြည်သူလူထုကြီးကအကျဉ်းချခံရဲဘော်ပေါင်းအားအကျဉ်းချခံရဲဘော်ပေါင်းအားဤနေရာမှာဤနေရာမှာခိုင်အမာခိုင်အမာသစ္စာဆိုပါれသစ္စာဆိုပါれခိုင်အမာခိုင်အမာသစ္စာဆိုပါれသစ္စာဆိုပါれခိုင်အမာခိုင်အမာသစ္စာဆိုပါれသစ္စာဆိုပါれကြောင်းသာကောင်းဆောင်ကိုမီကိုနိုင်မြန်လုံးလွတ်မြောက်ပါစေကြောင်းသာကောင်းဆောင်ကိုမီကိုနိုင်မြန်လုံးလွတ်မြောက်ပါစေကြောင်းသာကောင်းဆောင်ကိုမီကိုနိုင်ချမ်းသာပါစေကြောင်းသာကောင်းဆောင်ကိုမီကိုနိုင်ချမ်းသာပါစေကြောင်းသာကောင်းဆောင်ကိုမီကိုနိုင်ချမ်းသာပါစေအလိုကျွန်တော်လေးစားပါတယ်ကိုကြီးပါတယ်မတန်းတင်ပါတယ်ဒီနေ့46နှစ်မြောက်ကျွန်တော်တို့ចောင်းသားកောင်းဆောင်កុំင်းកូនណៃရဲ့មွေးនេះမှာသူရဲ့លំញောက်ပြီးအတွက်နဲ့သူရဲ့ចမ်းမာရဲ့အတွက်សុតောင်းပေးတယ်သူနဲ့အတူយងជីចောက်ចင်းចាខានနေရတဲ့ដងសန်းសុជីឧតិឧតန်းយ៉ាងកောင်းဆောင်ឧកុនឌូអបាវិញကျွန်တော်တို့ណងៃចင်းသားအားလုံးលំញောက်ရေးចောင်းសុវဲမှာដល់យកពូបောင်းပေးကြတဲ့ကျွန်တော်ရဲបော်အားလုံးကိုမတန်းတင်កូនចောင်းပြောចាយနေခန်းသားစီစဉ်ពីសូនចောင်းចင်ញាပါတယ်ခင်ဗျာအားလုံးជេសុတင်ပါတယ်ခင်ဗျာ